ထူကြရလားမွေးရတို့ဒီ starless guy အကောင်းဆုံးကျယ်ဝင်လို့ပြောလိုက်ရတယ်ဟုတ်ပါတယ်ချန်ပီယံသူကအကောင်းဆုံးကဲဟုတ်ပါပြီကဲညီမငယ်လေးမေးတက်ထားဆွေကိုဖိတ်ခေါ်ပါတယ်ဒီမင်္ဂလာပါဗျာ။မင်္ဂလာပါ။မိရတော့မေတ္တာစီပါ။ဖြစ်ပါလေဗျာ။ကဲဒီနေ့ဆက်ရောက်နေတော်တော်လာနေတော့မိရ Starless Sky ရဲ့အကောင်းဆုံးစုကိုရထားတာဆိုတော့ဘယ်လိုခံစားရလဲ။အရင်ပြောပါလေ။အရင်ပြောပါလေ။ကဲဟုတ်ပြီ။သမီးလေးကဒီကွန်ပျူတာအစီအစဉ်လေးမှာဗားတဲ့ချင်းနဲ့ပြောပြမှာလေပရိသတ်ကြီးကိုပြောပြပေးပါအောင်။သမီးခုဒီဆိုပြောပြမဲ့တဲ့ချင်းလေးကတော့ဒီဘဘလင်ငါကျော်စွာစိန်ဝီလီယံရေးဆက်ထားပြီးရောဒီဆိုကတော့ဘဘတော်တနေမြတ်ဒီဆိုထားတယ်။အိုဘဲတကြူရှင်ဆိုတဲ့တခြင်းလေးပဲဖြစ်ပါလိမ့်ရှင်။မွေးအဆူတော်ကြီးကမိမိရဲ့ရှေ့မှာရောက်နေတယ်။ကဲတော့ဒီတခြင်းလေးမှာလည်းအဲ့လိုတမိုင်းဆက်ကြောင်းလေးရှိတယ်။နတ်ဒိဗ္ဗလေးရှိတယ်။နတ်ဒိဗ္ဗလေးရှိတယ်။ဒါကိုလို့မျှောက်လည်းမသိဘူး။မိမိလည်းမသိဘူး။အဲ့တော့အဒီတော်တနေမြတ်ကိုဒါကိုဒီတခြင်းလေးကိုဒိဗ္ဗတမိုင်းကြောင်းလေးကိုရှင်းပြပေးပါခင်ဗျာ။ဟုတ်ကဲ့ပါမင်္ဂလာပါ။သမီးလေးကဂုံပြုတ်ဖြော်ပေမဲ့အိုဘဲတကြူရှင်ဆိုတဲ့တခြင်းကအခုသမီးရှင်မှာရောက်ရှိနေတဲ့အန်ဒီဖွားဖွားဒေါ်တင်တင်မြတ်နော်တည်ဆိုခဲ့တာပေါ့နော်ဒီတခြင်းကို1950ဝန်းကျင်လောက်ကပေါ့အန်ဒီတင်တင်မြတ်အတန်လွှင့်ယုံအမှတ်28ဝန်းတန်မြတ်ခရစ်စင်အဲဒီတော့အတန်လွှင့်ယုံဟောင်းလို့ခေါ်လို့ရတယ်နော်အဲ့ဒီမှာအတန်လွှင့်ခဲ့တာပါဟိုတော့လာစဉ်တီးဝိုင်းနေတန်လွှင့်နေတန်လွှင့်တဲ့အခါမှာတခြင်းတွေစူးစီးရတယ်စူးစီးတဲ့အခါမှာအန်ဒီတင်မြတ်ပေးဖို့လွာဆိုပြီးတော့ဒီအိုဘဲတကြူရှင်ဆိုတဲ့တခြင်းလေးကိုဆိုပြခဲ့တယ်။နောက်မြမအတန်ယုံတိကြီးပြေလန်းဝင်ရောက်တော့လေဒီတခြင်းလေးကိုပြန်လဲပြီးတော့အတန်အသက်သွင်းပြီးတော့ဒီဘီလေးရိုက်ခဲ့တယ်ဒီဆိုခဲ့တယ်ပေါ့နော်။ဒီတခြင်းကိုရေးသားသူကတော့သမီးလေးဦးနာပြောတယ်ဘဘဦးစိန်ဝေလျံအလင်ကကျော်စွာနော်။ဟောဒီဆိုတာတော့အန်ဒီတင်မြတ်ပေါ့။ဒီတခြင်းကိုအန်ဒီတင်မြတ်ဒီဆိုခဲ့တာတော့အော်ရှင်းရန်ရောက်ရဲဘော်တွေကိုတွားရောက်ဖြောပြတဲ့အခါမှာဒီတခြင်းကိုတည်တည်ချာချာတည်ဆူဖြောပြခဲ့ရပါတယ်ရဲဘော်လေးတွေကလည်းတိုင်းပြည်အတွက်စွန့်စားရင်းနဲ့ဒီတခြင်းလေးတွေကိုနားဆင်ရတဲ့အခါမှာသူတို့မှာအမှန်နဲ့တက်စီတာပေါ့ကွယ်ဒါကြောင့်လို့အဲ့လိုလည်းတည်ဆူခဲ့ပါတယ်နောက်နိုင်ငံတော်ရဲ့နေကြီးဖြစ်တဲ့တမတော်နေဒီမှာဆိုရင်လည်းပြင်ပဆူတော်လေးတွေကိုအနည်းငယ်တာဝန်ထမ်းဆောင်စဉ်ကကလေးတွေကိုဖိတ်ကြားပြီးတော့သူတို့တွေကိုဒီတခြင်းလေးတွေကိုတည်ဆူစေခဲ့ပါတယ်ဒီလိုဂုံပြုတ်လောက်တဲ့တခြင်းဖြစ်ပါတယ်အခုသမီးလေးကတည်ချာတည်ဆူပြနော်ไม่เลยไม่ใช่กระบุกยอมขอ
တော့ပဲတီစုကလည်းအရန်နားထောင်လို့ကောင်းတယ်ကျေးဇူးတင်ပါတယ်ကျေးလေးတွေရဲ့မှာ